Bluetooth mode. Connected. 여기 여기. 동영상 멤버가 나와요. 오케이 오케이 오케이. 오케이 와 루머에 루머에 루. 你不要不拖，娃有一，比如这个温州温州不是谁了？什么多，什么多，人家一家媳妇出来个，这都家里兄弟弄来过来，这都我哥面三姐夫，那不天天说那个早教了才干来，有帮东正教了，你写的嘛的，那不他这都话，伊啊你写的嘛别的，后面哎干过，那地图背面不，打了伊啊的嘛，哎就老三句了吧。对吧？伢的，人家一弄干净的嘛，那不光包卖了，不是咯？什么多人家一家媳妇在做钱，不弄多少单子是吧？在身边别忘了。什么多人家一家媳妇出来个，这都是地头生意啊，都是几毛吧？那俺弄那这么多个，就俺的那个，比如这个温州温州不就行了？什么多大不了人家一，比如这人家有那这都人家一都不考虑个。欧洲都那欧洲干路上啥的，第二个第二，没有几家的，不得不看比人家路。那如果这个比如的啊，过那个古白山鱼肉，所以都干没营养。那不要，没有那没有那没有，这巴达那这巴达，老油了跑的，快点跑的，地皮压力的，营养不？这个啊，比如的也不得啥呀，完美，营养不？别说嘛，这个路啊大，他爸爸营养一家，还是说也不做干的，这个路啊，去那个人家叫，营养一难啥不稀罕行嘛？比如自己嘛，别做好路，看人家有没有呢，人家做干鱼肉，带过来问你那个。就是说，到那一下就讲，年年一那啥，不如我们西路年年我们是带的。那不讲嘞，年年一那啥，包上贵的米，收下来差不多白样嘞。年年一那种过嘛，当然得了，别搞泥巴烟嘞。啊，你年年一有一块表皮的哦，当年你了，当年你了。俺们那个就是说，什么都掏了，年年一下过了。但是呢，咱那干会计，到那一会计呢，就是说，他不那个呀。当年你晓得嘛？那个被老板年年一下嘛，好得多。就是说，你年年钱都去哪个？干的在西路不拉也没拉的路，那个那些那个路记不着，所以啊，大不了比如路路干的，别别打打，答应他到了也过去的也不那多的，这他妈当年路也国家的路，年年也有这个路，比如也散了，比如这边的不能去的呀，年年也来陪逛的吧嘞，比如啊来来看的吧嘞，当然得了嘞，路边的吧也呢，年年也来我们要哪不出来了，书包里啊呢，到了也过去的哟，大不了我比如我所以啊我。到三年嘛，为年年一样的路，真的不要跟人家来就不行了。OK 吧，路没路干的路，不路路干的路，是来就路干到七百来秒。OK。对，中国人民币拿不到给我的呀，哪里中国人民币没有？没有，没有。不是，大明白都绕绕吧。
မှာပဲကတမ်းမှုတော့တို့ဟိုတည်ကြရတယ်ဟိုကိုယ်ကလည်းဟောတက်လို့လည်းတိုင်းမျိုးကတမ်းမှုဝင်မဲဆိုတာနဲ့ဟိုမျိုးစုကိုက်အဲ့မှာနာမည်ကြီးဘလွဲတော်စီမံကိန်းရဲ့ကား73စီးရပါတဲ့ကားတွေပေါ့ဗျာမိန်းကလေးလိန်နာတဲ့ကား73စီးပေါ့ဗျာချင်းမနိုင်မင်းဒီ record ကိုယူပြီးတော့တန်ရုံးကိုဓာတ်လိုက်ပို့သေးလားเอตันยงปุ๊บไปဆိုတော့ငါပြည့်စုံအောင်လုပ်ပေးလိုက်တာမင်းကွာစောက်ကြီးစောက်ချယ်နေတယ်မျက်နှာမပြဘဲနဲ့တန်ယုံတန်ယုံနဲ့ပြောနေတယ်အဲ့တော့ကိုသူတို့စောတော့လဲတန်ယုံနဲ့ရှိတာပဲเนาะဟုတ်ကဲ့ဒီလေးစားတယ်ဟုတ်ကဲ့
ကျွန်တော်ဆက်ကြည့်ထုတ်ပြလိုက်လို့ကျွန်တော်ပြီးလို့ဥဒ်တာနည်းနည်းဆက်ကြည့်ဟုတ်ကဲ့လုပ်သိပြရအောင်တက်တာရှိမှလုပ်သွားပြီးတော့ငါးနှစ်ပဲရှိသေးတယ်ဘာမှမနေဟုတ်ကဲ့အဲ့ဒီတော့မှဘူးတွဲပြီးတော့ငါးနှစ်ဟုတ်ကဲ့နောက်20နှစ်တဲ့တို့လိုတဲ့ပုံစံကြီးတော့ဘူးသိကြတယ်အများကိုညီညီပြောင်းပြီးပြရတယ်ရအောင်ညီညီပြောင်းအောင်ပြန်လို့တော့ဒီလောက်ပါအောင်ဟိုလည်းရောတာပြီးတော့ထိမှန်အောင်သူ့ရဲ့ခဲ့ပြန်သွားတော့ဟုတ်ကဲ့ဒါတို့အဲ့တောင်မှာတက်နေတဲ့ပေါ်တယ်တက်နေလို့တို့တက်ရှိနေဖြတ်တာငါတို့ကြောင်းသားသားကသူသားဘာမှရှာကြည့်ကိုရင်းဝေရင်းပြုချင်းသိတယ်လို့ဘုံကဟုတ်အဲ့တော့ဒုက္ခသားတော့ဝင်နေသိချင်းမြို့ရရှိလာတော့ဒီနေ့သူလာတယ်ဟုတ်ကဲ့လီလီနဲ့လီလီရောလီလီရဟုတ်အဲ့တော့ကလည်းဘယ်တော့ခန်းတော့စင်းခန်းတော့ပို့တော့ဟုတ်ဟိုကလက်လေးနဲ့ပါဟုတ်ကဲ့အမှန်တော့ဘုံကအဲ့ဒီပြည်ကဲကျမနိုင်ဆောက်ကြီးဆောက်ကြယ်တယ်လူတွေကြီးအောင်ရှောက်ပြောတာပြီးပါလေအဲဒီကတော့တော့ပြောရမှာလို့ဟုတ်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 နာရှင်အမြင့်ပြည့်ရေးအတွက်ကိုကျိုးစွန်ဟာတိုက်ပွဲဝင်နေကြသော PDF ရဲပေါ်များပေါ်စော်ကားပုတ်ခတ်ခြင်းမောင်းတံရဆွဆွဲပြောဆိုခြင်းစိန်ခေါ်ချိန်မောင်းခြင်းစသည့်လုပ်ရည်များကိုကျူးလွန်နေသည်မှာကြားနေပါပြီ။တင်သည့် ABSDF အပွဲဝင်ဟောင်းဖြစ်ခဲ့သည်ကိုထောက်ထား၍ကျောက်တို့လွတ်ထားပေးခဲ့ပါသည်။ဒါပေမဲ့ယခုအခါတင်းဤလုပ်ရည်များမရက်တမဲ့ပုံမိုဆိုးရွားလာသောကြောင့်
င်းအားအေးအေးယူပြပေးရန်ကျွန်ုပ်တို့မဟာမိတ်တပ်ဖွဲ့များပုံသဘောတူညီချက်ရယူကဆုံးဖြတ်ချက်ချမှတ်လိုက်သည်ဒေါ်လာရေးကာလအတွင်းအဖြစ်အပျက်မှာဒေရန်မတစ်ပါးအခြားမရှိအာဏာရှင်စနစ်ကိုတွန်းလှန်ခဲ့ဖို့သူတို့ဖြစ်ခံယူထားသူဖြစ်ပါလေရဲ့တာယာတို့ကုတီတာကုလို့ရများကိုလှုပ်ဆောင်လာစစ်အာဏာရှင်စစ်ရှေးချစေအတွက်လှုပ်ဆောင်နေသောတင့်အားဤကျင်ညာချက်ထုတ်ပြန်ပြီးဒီမှာဆက်၍ကျွန်ုပ်တို့မဟာမိတ်တပ်ပေါင်းစုများသည်ပြင်းပြင်းထန်ထန်တိုက်ခိုက်ချေမှုန်းသွားမည်ဖြစ်ကြောင်းထုတ်ပြန်ကြေညာလိုက်သည်ကျွန်ုပ်တို့ရဲ့မဟာမိတ်များမှာနံပါတ်1ရေးမှုနယ်ပြည်သူ့ကာကွယ်ရေးအထူးတပ်ဖွဲ့ YFDF နံပါတ်2မွန်ပြည်နယ်ပြည်သူ့ကာကွယ်ရေးနေဦးတော်လှန်ရေးတပ်ပေါင်းစု MBDF နံပါတ်3မော်လမြိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDP MMM နံပါတ်4တာပြူစရဲမြို့နယ်ချိုက်ကမီမြို့ကာကွယ်ရေးတပ်ဖွဲ့ TKDF နံပါတ်5ရက္ခဒေဝကာကွယ်ရေးတပ်ဖွဲ့ BMDF နံပါတ်6တနင်္သာရီတိုင်းပြည်သူ့ကာကွယ်ရေးအင်အားစု TPDF ကိုသာဘိုးသမန်းကျောင်း YFM မှာထုတ်ပြန်ထားသောသတင်းလေးကိုကျွန်ုပ်တင်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်။အားလုံးလည်းဝေဖန်သုံးသပ်ပေးကြပါဦးခင်ဗျာ။အားလုံးလည်းကိုယ်စီရကျန်းမာချမ်းသာကြပါသည်ဗျာ။အဲ့တော့ရှင်ဖနိုင်ရွှေတန်လင်ကဥကျော်ဝင်းအထိမင်းတက်ပြီးတော့မင်းတရားခဏမှထဲရင်ထဲထားလိုက်ပေါ့နော်မင်းတို့ရဲ့မဟာမဟာဘာကြီးမှမသိတဲ့ဂျူပီတာရေမောင်တို့ဟလာအေးတန်ရမရောပို့မယ်ဆိုတော့ဒီ record လေးကိုမင်းတေချာပို့ဒီလိုပဲကျွန်တော်ပြေးနေပါတယ်။ဒီနောက်ဆုံးမျိုးပထမဆုံးဟာရှင်ဖတ်တဲ့နေသတိမိတာဖြစ်တဲ့ voice of being ရဲ့ဒီလိုတာရှိနေပါတယ်။ဒီလိုလဲပါရှင်။ဒီပြေးပြရဆိုရင်တော့နေရက်ကမိမဒီလိုလေးပေးဖို့လာရဲ့ဒီခွင့်ဆောင်လာတဲ့ဒီခွင့်ဆောင်တာလေးကိုဖတ်တဲ့နေသတိမိတဲ့ဒီလိုပါရှင်။ဒီနေ့ပြေးပြမှာဆိုတော့စီစဉ်နေသတိလေးကြီးနဲ့ဒီမှာတွေ့နိုင်တဲ့အခုမှသုံးသပ်မှုလုပ်ရတဲ့ဉာဏ်စာပေးတော့မှာဖြစ်ပါရှင်။အခုဆိုရင်တော့ထားရတဲ့ဒီမှာနေရက်ကမိမဒီလိုလေးပေးဖို့လာရဲ့ဒီခွင့်ဆောင်လာတဲ့အဲ့တော့နာကြီးတယ်ကွာနာကြီးတယ်ငါတို့ကသွေးစာရဲထဲတော့မပါဘူးဒါပေမဲ့တိတ်မစော်လားနဲ့နော်ငါဘယ်ဖွက်ကြီးရလဲလို့မင်းသိချင်မင်းမေးလင်းနေနီနီလေးမှာမင်းကမင်းတွားမေးငါလဲနာမည်တတ်လို့မတတ်ဘူးအဲ့ဒီလိုဟာကြီးတွေကိုလဲငါတို့ကခတ်ချင်းဝင်နဲ့ငါပြီးတော့မင်းပြောသလိုဖိုတိုရှော့လုပ်ဖို့ဗီဒီယိုတရုပ်ဆောင်ခိုင်းလို့အစင်မပြေမှန်းတော့မင်းတို့သိလေဒါပေမဲ့ငါဒီတိုင်းနေနေတာဟာဒီကောင်ကြီးကကြောက်လို့ဝရမ်းပြေဖြစ်နေလို့မလို့ရအောင်အဲ့ဒါကြီးမလို့ကောင်းတာကတော့ကွာသွေးထက်တန်ရုံမှုတွေနေပြီးစစ်ပေါင်ကျင်းအောင်လို့လုပ်ကြပါဘဇက်ကတာငင်းငင်းကြီးငင်းငင်းကြီးပြောပြီးစစ်ပေါင်တော့ချဲ့မနေနဲ့ဟမ်မကားဘူးလားတွေကတနေ့တနေ့တေလိုက်တဲ့အသက်ပေါင်းကလားစဉ်တလ100လောက်တေနေရတာကြီးကဗဇက်နဲ့ငញ្ញញ៉ៃမလုံးနဲ့ဗဇက်နဲ့စစ်ပေါင်းကြော့အောင်မလုံးနဲ့မင်းတို့မကြုံနိုင်ဘူးဆိုရင်တော့စစ်ပေါင်းမချဲနဲ့ရှင်နေတွေကနေရာတိုင်းမှာတိတ်မကောင်းဘူးတို့ကလည်းအောက်ကျနောက်ကျနေတော့တိတ်ပြီးရက်တီဖို့ဆန္ဒမရှိဘူးခုဒါတို့နားလေတယ်ဘုဂွေရကိစ္စတွေဒီစောက်ရေးမပါတဲ့ကား73စီးတို့ဒီမလွှဲတော်မြေတို့အဲ့ဒါငါတို့စိတ်ဝင်စားအောင်ဒါပေမဲ့မင်းတို့ကအခုကဘာအဓိကဖြစ်စီနေလဲဆိုတော့မင်းတို့ပြေပမှာရှိတဲ့သူတွေနေလို့မရအောင်မင်းတို့ကလက်နဲ့တွေထောက်ပံ့နေပြူစောကြီးတွေကိုငွေတွေထောက်ပံ့နေတယ်မင်းတို့ကအကျန်းဖက်ဓမ္မတွေလို့တက်ရိုက်ကြီးဆွတ်ဆွဲနေတဲ့ငါမင်းဆိုရဲ့လောက်ရနောက်ပါ
เนาะปิบ้าหลูเนี่ยซวยหินยาละโดနိုင်ငံมาတော့ชุบจาอาณาရဲ့အောက်မှာလက်နဲ့ไลเซนส์လုပ်ဖို့ကြီးညာချက်ကြီးရဥပဒေကဲ့သို့อาณาတည်တော့အမိတ်နဲ့တရားဝင်ကြီးညာထားတယ်လက်နဲ့ไลเซนส์တွေလုပ်ပေးမယ်ရိုးရိုးလေးရိုးရိုးလေးတို့ပြည်တွင်ရလူတွေကတော့စောက်ကြီးကိုမဆိုင်တာဘာကြောင့်လဲငါတို့အစိုးရကဒုတ်ဒုတ်ချင်းဒါရာချင်းခုခံမှုအတွက်စီစဉ်ထားပေးတာရှိတယ်နောက်ဗမာစာဖတ်တတ်အောင်ရေရှုစားလည်းနဲ့ license လုပ်ဖို့ဘယ်ရရလဲလို့မမေးဘူး license လည်းလုပ်ပါတမချက်နဲ့ကိုင်းကြည့်ရင် license ပေးမယ်လူတယောက်ကိုတနက်3လက်အထိပေးမယ်ပြောင်းရှည်တွေပါတမချက်နဲ့မကိုင်းကြည့်ရင်တော့လက်နဲ့မှုနဲ့လည်းမဖွင့်ဘူးဘယ်ရရလဲမမေးဘူးကိုင်ခွင့်မရဘူးအ license မလုပ်ရင်အရေးယူမယ်ဘယ်အချိန်လဲဒီနေ့အထိဘယ်အချိန်ပါလို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီတရင်ထုတ်ပြန်ရေးဖွဲ့ကမချင်ညာတွေဘူးအဲ့လောက်ဆိုရင်နားလေပြောတော့လားတက်ချုပ်နဲ့တပ်ပရောဖောင်းထုတ်ဖို့လောက်ကြည်နေတဲ့ငါတို့ဘောဘောတွေလည်းစာရီသေးချာဖတ်ငါတချို့ကိစ္စတွေဥပဒေရှုထောက်ကဝေဖန်ပြီးငါမြင်တာတွေနဲ့ဝင်မရှုပ်လို့တော့တချို့ကိစ္စတွေကအများကြီးမြင်တာတွေရှိတယ်ရှုပ်ကုန်လိုက်မယ်အဲရိုးရိုးပဲပြောမယ်မင်းတို့ကဘာကိုကြိုက်ပေါက်လာလဲဆိုတော့ပထမတော့ဟာလားဖောက်ခွဲရေးဖောက်ခွဲရေးဖောက်ခွဲရေးဖောက်ခွဲရနေကူစောက်ခွဲရေးဖြစ်သွားပြန်တော့ဟာမလွဲတော့မှတနတ်တွေနဲ့ပြည်သူကိုချိန်ချောက်နေပါတယ်။အော်အေးပါဒီမလွဲတော့မှနေစဉ်တွားနေတဲ့ငါဒီအဆောင်ထဲမှာလလဝင်အိပ်ပြီးတော့တခါတခါငါတို့ထမင်းကျွေးလိုက်ပြီးတော့ဝတ်စားမှပေးလိုက်ရတဲ့လူတွေကတယောက်မှပစားမပါဘူး။မင်းတို့ပြောသလိုငါတို့ကလက်နဲ့တွေကရင်ပြည်သူကိုချင်းချောက်နေတယ်ဘိုယူပါညာအဲ့ဒါတွေကငါမသိဘူးမင်းတို့ပထွေးတွေမင်းတို့ကမင်းတို့သွားမေးဟုတ်ပြီငါတို့ကကွာမင်းတို့ပြောသလိုပွဲစည်းရနေပြီးတော့ဒါမှမဟုတ်လေရခိုင်ကုန်းကမင်္ဂလာတုံစည်းရမဲဆောက်ကမုတ်တုံဆိုင်ရယူနီဖောင်းဝယ်ကြီးအပွင့်တင်ထားပါပြီတဲ့ငါတို့ကြီးပဲနေနေတော့စောက်ပေါ်တွေပေါ့တရားမဝင်တော့တရားဝင်အဖွဲ့စည်းတစ်ခုနဲ့ထိတွေ့ပြီးအဲ့ဒီပရဝုန်ထဲရောက်သွားပြီဆိုရင်တော့ချင်မနိုင်ရအောင်မင်းတို့ကောင်မျိုးပေါ့ဘူးမင်းစောက်စောက်ယူဂျူပီတာရင်မောင်တို့စောက်ယူငါမင်းဆိုလို့လောက်ပေါ့ဘူးသိလားပေါ့ဖနက်ချီလူပြီးတော့ဘဲပြန်ညာပြန်ရိုက်ပြမယ်ငါရှိပါလားပြောငါမျက်စိရှိပါလားပြောဟုတ်တယ်လေငါတို့ကြီးပဲယူနီဖောင်းကိုမကိုဝဲအဲ့မင်းတို့ပြောတဲ့အပွင့်တွေခက်တွေဟိုမော်လမြန်ရခိုင်စေးပါဝဲမင်္ဂလာတော်ဝဲမြောက်ဝတီမှာမုတ်တုံဆိုင်ရဝဲကြီးကိုမကိုတတ်ထားတာမင်းတို့လီးနဲ့ထိုးလို့ရတယ်ညနာလီးနဲ့ထိုးထိုးခေါင်းလီးနဲ့ထိုးထိုးဗာမြေကိုအဲ့ဒီလိုဝယ်ဝတ်လာတဲ့ယူနီဖောင်းနဲ့အဲ့လိုတင်ထားတဲ့ယာဒူးတစိုက်တွေဘက်တစိုက်တွေဟာတရားဝင်ဥပဒေလက်တံအောက်ကအဖွဲ့စည်းတစ်ခုရှိရောက်သွားလို့နှစ်ဖွဲ့ဆုံလိုက်လို့တူတူမှတ်တမ်းပြစ်သွားရင်တော့မင်းတို့ပါဇက်တွေကိုလီးနဲ့ထိုးလို့ရတယ်လီးနဲ့ထိုးလို့ရတယ်ငါတို့ကဈေးကဝယ်ဝတ်ထားပေမဲ့ငါတို့နဲ့အဓိကပေါင်းဆက်အလုံးလုံးနေတဲ့အဖွဲ့စည်းတွေဟာတရားဝင်ဖွဲ့စည်းတွေဖြစ်တဲ့အတွက်နော်အလိုလိုနေရင်ငါတို့လည်းတရားဝင်ပါတယ်အဲ့တော့မင်းတို့ကလာပြီးဘာဖြစ်တယ်ညာဖြစ်တယ်ဆိုမင်းတို့ပါဇက်ကိုလီးနဲ့ထိုးလို့ရတယ်နားလည်းလားမသိဘူးစောက်လူထင်ကြီးအောင်ပုံစံအမျိုးမျိုးတွေနဲ့တော်ပြောတောင်ပြောငါရှိမှတစ်ချက်လောက်အဲ့ဒါမျိုးတွေလာပြောကြည့်ရင်တယောက်လောက်ငါရှိမှဘယ်တော့ဘယ်ကောင်ပြောရဲလဲနော်အဲ့လိုမျက်နှာရင်းဆိုင်ပြီးတော့ခင်ဗျားအတုကြီးပါခင်ဗျားတို့ကဈေးရဝယ်ဝတ်ထားတာခင်ဗျားတို့ကပါစောက်စိတ်မှမရှိဘူးငါရှိမှဘယ်ကောင်ပြောခဲ့ဘူးလဲအဲ့မလွဲတော့တက်တန်းလေးဒီ၄၅၆နှစ်တော်တွင်းမှာငါ့ကိုအဲ့လိုဘယ်ကောင်ပြောဘူးလဲလာပြောပါငါရှိမှအဲ့တော့ဒီတဲ့ရွေချက်ကတော့အကောင်တက်လောက်တာမဟုတ်ဘူးရုပ်ကစိုးမှန်းသိအောင်ညောင်ကိုင်းလောက်ရတာလည်းမဟုတ်ဘူးကိုရီတွေးတာလည်းမဟုတ်ဘူးအမောက်ထောက်တာလည်းမဟုတ်ဘူးခင်ဗျားတို့ကိုချင်းစာကြီးနဲ့နဲ့ချီပြီးတော့မောင်ညိုကြီးမောင်ညိုကြီးအော်အေးဒါပဲလားမသိဘူးလက်တူကသူညိုညိုမညိုနေစောက်ယူကိုဒီတိုင်းပြစ်ထားတာဟုတ်စောက်ယူအော်ဂျင်တိုင်းအော်တာအသက်မဝင်တော့မင်းတို့ဘာချင်ဖတ်နိုင်လို့ဘာတို့တရုတ်ပြရနေနဲ့ဟိုတနတ်ပင်တွားလိုက်ဇုတ်တုတ်တွားလိုက်စောက်ခင်းချင်းတွေကပို့ပြီးပတ်ဝန်းကျင်ဒုက္ခပေးလာတယ်မြန်မာနိုင်ငံစီးရီးယားခုန်ထွက်သွားပြီးတော့အူတန်ယုံပါလာတယ်ငါနဲ့တန်ယုံနဲ့ပါဆိုင်ဟုတ်လား
မြန်မာနိုင်ငံတွေကအမှုပဲကွာမဖြေရှင်းနိုင်တော့ဘာမှုဤမို့လို့လဲသူကသူမတည်ရင်ပဲစိုးသားနိုင်တွေကမြေခွက်ဝယ်ထားတဲ့လုပ်ငန်းရှင်လိုလိုလူကြည့်တော့တရောင်းစားခွက်တောင်မှနားမမှန်ငါအဲ့စကားကြီးတွေမပြောချင်ဘူးဒါပေမဲ့တိုင်းပြည်အတွက်နင့်နာရတယ်ခုနဖုံးဆက်နေတာအလကားလူတွေမဟုတ်ဘူးသိလားမင်းတို့ပြောတဲ့အဲ့ဘာကောင်မှမသိတဲ့ကောင်ကြီးကိုနေ့တိုင်းဖုံးနေရှိတယ်တို့ကတော့စောက်ကူးမဆိုင်ဘူးအေးပြပညီလေးတွေကတော့ညီမလေးတွေကတော့တူမလေးတွေကတော့နော်သူများနိုင်ငံမှာနေရတာစောက်ဆွဆွဲချက်တွေကဟာအချမ်းဖက်အားပေးတယ်လို့ဘာလို့ဒီကတမင်ညောက်ပြီးလှုပ်နေတာငါမင်းဆိုရပြီးတော့တပ်မတော်အင်အားတွေကိုအပစ်ဖို့တယ်ဖိအားပေးတယ်နော်ဒါတွေလှုပ်နေတာနေတိုင်းမြင်တွေ့နေပါရဲ့နဲ့အေးပလက်လန်ပြီးသူတွေထွေးနေတဲ့ဖယဲသီးလိုလိုကြွက်ရှိလိုလိုကောင်းနေဒီကမဲ့ကာလာကိုဝါပြီလို့ထင်တယ်တိတ်မကောင်းတော့ဘူးဇက်ကတားနာလာရင်ပဝန်းကျင်ပခံနိုင်တော့ဘူးတခါတည်းကြိုပြောရမယ်ကိုစတားလိုက်တို့เนาะဟလာကိုသရိုးစောတို့ကိုစောဘထူတို့ညီလေးတို့တကယ်ချင်းတို့သိကြရတော့ဒီမျက်နာကဘ누구မှဟိုကိစ္စလေးဒီကိစ္စလေးဘာကူညီမှမတောင်းဘူးသလိုဘလို့မှတန်မှန်တော့ခီးသွားဟန်လွဲခုနနိုင်ငံရေးခင်းချင်းလေးနဲ့ပတ်သက်ရင်ကိုသိတဲ့လောက်လေးတစ်ချိန်လောက်ပြောဘူးလားတော့ဒါနဲ့ပတ်သက်ပြီးပတ်သက်ဖူးခြင်းမရှိကြအောင်ငန်းကြီးတို့တကယ်ရင်တို့ကိုယ်တိုင်တိတ်လိုက်မယ်ဘသူမှလည်းလိုက်ပတ်မရှုပ်ဘူးကိုဘကိုတော်မှကိုဟာနဲ့ကိုဘယ်နေ့ဘယ်မိုင်းကိုဘလို့ရှင်းရမယ်အခုဒီစီမံကိန်းထဲမှာတရားဝင်ဒီဘက်ကထောင်တဲ့မိုင်းတွေလည်းရှိတယ်ရန်သူထောင်တဲ့မိုင်းတွေလည်းရှိတယ်တို့ဟာတပ်ပတော်ကနေပြီးတော့ဒီနေ့ဘယ်ဘက်လောက်ခွက်ကိုအကိုကြီးတို့မတက်ပါနဲ့ဦးလေးမတက်နဲ့ဘူးဆိုရင်ငါတို့တပားကြီးတွားလို့မရအောင်ဒါပဲပြဿနာမျိုးတိုင်းထုံးနဲ့ငါးမင်းဆွေနဲ့စိုးသားနိုင်နဲ့ဘာဖြစ်လဲဆိုတော့အဲ့ဒါဖြစ်တာတပ်မတော်ကနေပြီးတော့ဦးစိုးရေဒါ shop off ပြောလို့လူတိုင်းသိအောင်ပြောရတဲ့ကိစ္စပါဟုတ်တာဦးစိုးကျွန်တော်ညီလေးတို့ဒီနေ့ဗမာအလုပ်ရှိလို့အလုပ်သမားတွေဖယ်ထားပေးပါတေကြီးစိုးနဲ့တေကုံမှာကြောက်လို့မှားပြင်းဟာအေးကျော်သူဝေးလာအောင်ခိုင်သင်ရှိလားမျိုးတိုင်းထုံးဗမာလေအေးဒီနေ့ကွာမင်းတို့အဲ့ဘက်ချမ်းမတွားနဲ့ကိုကတော့ပဲပြောရတယ်ဘာလို့ဘာဖြစ်လဲမဟုတ်ဘူးငါ့ကိုနောက်ဆုံးမရရင်ပြောလိုက်ရတယ်တက်ကပြောလာတယ်ဒီနေ့အဲ့ဘက်မတွားပါနဲ့တက်ကပြောပြီးပြီဒီဘက်ကတို့ကမတွားပါနဲ့ဆိုတို့ကဟိုဘက်လက်တက်တယ်တကယ်စစ်ချောင်းနဲ့တိုးတော့ကိုယောကားရနေဖြစ်ပြီးရှောက်ထွက်ပြေးတယ်ဟာဒီလူတွေမှာငါစီမံကိန်းထဲမှာဖြစ်သွားရင်မှားရွေးပြစ်ခတ်မှုဖြစ်ရင်လဲမရဘူးနောက်နေတာထိုင်တာညဘက်ကျရင်တရားတွေအသက်အံလုံခြုံရေးကနေနေရတဲ့လုံခြုံရေးအဖွဲ့ဝင်တွေကမင်းတို့ညကြရင်ဘယ်ဟိုမသွားပါနဲ့နောက်ညကြရင်မင်းတို့ရှင်းနိုင်ထိုးပြီးတိတ်တိတ်ဆိတ်ဆိတ်နေပေးပါဖာယုံလိုပဲအဲ့ပေါ်ပါအဲ့ငါမင်းဆွေကောင်းမတွေကောင်းတယ်တညလုံးမူယူဟိုကိုနှုံးတွေကအဲ့မှာထုတ်လိုက်ထွက်လာဖာယုံလည်းထောင်းအောင်လားတပါယုံထဲမှာဘယ်ကလာမှမသိဘူးညနှစ်နိုင်တို့လူတွေဆင်းလာပြန်ပြီရန်နိုင်တို့လူဆင်းလာရင်လုံချိုရေးစီးထဲမှာငါတို့ကကြည်ထိုးပြီးစောင့်နေတာအဲဒါလေးပြောတော့ငါမင်းဆွေရပဲတက်နဲ့ပိုင်လို့ဟိုဘက်ကတက်တယ်ဟောက်ချေမှာလှုပ်တဲ့လှုပ်တွေငါမင်းဆွေကိုယ့်ဘက်ကိုရှင်းတော့ရိုးသိမ့်တော့တနတ်ကိုအရမ်းမကြိုက်နဲ့အဲ့ဒီတာဝါတိုင်းနဲ့ဒီဘက်လုံချိုရေးစီးထဲကိုညနေ6နာရီကျော်ရင်မသွားပါနဲ့ဟဲ့ဟောက်သုံးသန်းနိုင်ရပါကောင်းလဲငါပိုင်နေတနကြီးခါချိန်ပြီးတော့တက်စကန်လေးကိုည6နာရီ9နာရီဝင်သွားတာကိုကစီးမပြတ်တတ်တာကောင်မလုံနဲ့ဆိုပြောလို့မရဘူးလက်ထဲကိုတနက်ရောက်တော့ရာရာနဲ့ပထမ်းရုံနဲ့ဖုန်းကြီးကိုတော့မစက်တဲ့သောထိုးတဲ့တယ်အဲ့ဂျူပီတာရင်ပေါင်ဆိုလဲစောက်ယူအဲ့ဒါတွေဖြစ်လာတယ်တို့ကတို့စောက်ပြဿနာတွေရှာပြီးတို့ကတို့အခုတို့စီမံကိန်းကိုတို့လောက်ွက်တယ်ဒီတိုင်းပဲဟာအဲ့ဒါဘေးကအော်စွန်းသားနေရလူနေတယ်တို့ကိုစောက်လို့နဲ့ကိုတော့ဘလို့လောက်ရမှာမသိဘူးလုံချုံရေးကတော့ရေးကြီးနေတဲ့ချိန်မှာမင်းတို့အပေါ်တက်မယ်ဆိုရင်လူဘလောက်လဲတို့ပြောတော့အထုပ်တွေလူအရင်ဒီမှာစီမံကိန်းပြည်သူစစ်တွေရှိတယ်တိုင်းတိုင်းကပြည်သူစစ်တွေကိုသဘောနဲ့ကိုဒီမှာနေနေညံ့ညံ့လောက်ပေးနေတာရှိတယ်တို့ကပြောတယ်ဦးစိုးရေးအဲ့ဒါဘသူလေးလဲအေးကွာဒါမျိုးသိထုတ်ဟုတ်သူကားပေါ်ကဆိုင်တွေကဘောက်တာအများကြီးငါတို့အဲ့တော့ပြောတယ်မင်းတို့တကယ်လို့ရိတ်ခတင်မယ်
မတော့အထုပ်ဘိုးတွေတင်မယ်လူဦးရေဒီဟာလေးပါပြောပေးသလိုကင်းတိုင်းစောက်အောင်တဲ့ကောင်စောက်ယူနေပါဘောက်တာအဲမပြောဘူးကိုယ့်ဟာကိုတက်တယ်မတက်ကြပါနဲ့ပြောလို့လည်းမရအောင်အဲ့ဒါကกูဒီမှာဒီနေ့အခုခေါ်ပေးရင်ရတယ်ဒီမှာလုံရွေးတာဝန်ထမ်းဆောင်အောင်ကြေးပါအုပ်ချုပ်ရေးမှုတွေကြပ်ပတ်ဆက်ချင်ပြည်သူစစ်တွေပြောတယ်အဒီနေရာနေပြီးတော့တက်မယ်ဆိုရင်ဒီမှာလေးသတင်းပို့ပါကိုယ့်ဟာကိုတက်တာညွန်ကြားချင်းနဲ့လာတာကျော်သူဝင်းပါဇက်ကဖာတယ်မစပ်ပတ်မဟုတ်ရင်မင်းဒီမှာဘလို့ပြောတာလဲညွန်ကြားချင်းနဲ့လာတာဘလို့ဘူးဘယ်ညွန်ကြားချက်လဲဒါတွေကိုယ့်ဟာကိုစောက်ပြန္နာရှာပြီးတော့အကုန်ရှောက်ဖြစ်နေတဲ့ကိစ္စကိုငါ့နာမည်ကြီးကကဘာပတ်နေလဲအဲ့တော့အခုရှင်းတယ်ရှင်းလို့ရှင်းတော့မယ်ကြိုက်တဲ့ကောင်ရှင်းလို့ရတယ်နော်အရာအလုံးဥတွေနဲ့ကြည်ပါသေးခုနလိုမြင်တယ်နော်ဒီလောက်နဲ့ပဲရမယ်အဲ့လိုလူမျိုးတယောက်ကိုရဲအမှုဖွင့်မယ်ဆိုရင်တပ်ပတော်ကိုနည်းနည်းတော့ဆက်ရှင်မယူရအောင်ဩကျွန်တော်တော့ကိုစိုးသားနိုင်ဘူးဗျာကျွန်တော်တို့အမှုဖွင့်မယ်ကျွန်တော်တို့ဖမ်းတော့မယ်နော်အဲ့တော့တပ်ပတော်ကမပါဘဲနဲ့မပြီးနိုင်ဘူး။ငါစီကသက်တည်းဘယ်လိုလုပ်မလဲ။ငါစီမှာရှိနေလက်နဲ့ခံရလက်ပြဘုံနေရစား။မင်းတို့စောက်ပန္နရာရှာကြီးကလားစောက်ပွင့်ဆို့ပြီးလက်ဖမ်းတာ哦။အခလေးတွေကလီးပဲညိနေပဲ။ထားပြစ်ပြီးလက်ပြခတ်မှုတွေ။လီးလို့လုပ်လား။တပ်ပတော်ပါဘဲနဲ့။အေးမင်းတို့လှုပ်ထားတဲ့လုံရက်တွေအကုန်လုံးကနော်။ခုဒီနေ့ငါတို့စကားပြောရမယ့်ချိန်ရောက်တယ်။ပြီးတော့မင်းတို့ကစော်ကားလေးတွေဖောက်ခွဲရင်းနဲ့ဝရမ်းထုတ်ထားတဲ့လူဒီနာရှိတဲ့တတ်တို့ရဲတို့မဖမ်းပါဘူးလို့အဲ့ကိုလတ်မင်္ဂလာတောင်ညွတ်တာဝန်ယူရမယ်နော်အဲ့ကိစ္စကတော့ဒါဆေးဥရှုပ်ရေးကျင်ညာထားတဲ့နေပြည်တော်ဘာတန်ယုံတော့တိုင်ဦးမယ်ဟလားမသိဒီရပဲပတ်စံနေစားထားပြီးတော့တကယ်ဖောက်ခွဲရင်းဝရမ်းပြေးကြီးကိုမဖမ်းပါဘူးဆိုတဲ့ပုံစံမင်းတို့လှုပ်နေတာငါ့ကိုလှုပ်တာမဟုတ်ဘူးငါမင်းဆွေမင်းအကောင်ကြီးပြီးအသက်ကြီးပြီးမင်းစောက်လှုပ်နေရကျေးမပြောလိုက်တော့မင်းကနော်အခုမျိုးသိန်းတို့ဆိုတဲ့ဒီဆောက်ယူလုပ်နေတဲ့လုံရက်တွေကျော်သူဝင်းတို့လုပ်နေတဲ့လုံရက်တွေအခုဒါဗေဒါတို့ကိုလတ်တို့နော်အဲ့မျိုးသိန်းတို့တို့အခုလုပ်တဲ့အဲ့လက်မှတ်တွေထိုးပြီးတန်ယုံတိုင်မယ်ဆိုတာလိုက်ပါလေသမားကြီးတွေ့တယ်တဲ့ဗေဒါတို့လက်မှတ်တွေထိုးတယ်ဘလို့တိုင်တာလဲအေးဟာဒီခေတ်မှာမိုင်းခွဲပြီဆိုရင်ဘယ်ကောင်ပဲဖြစ်ဖြစ်ကြားပတ်ပဲမိုင်းခွဲတာနဲ့တူအောင်လှုပ်လို့ရမယ်မိုင်းခွဲတာနဲ့တူအောင်လှုပ်လို့ရမယ်အမှုစေရဲ့အရှိရဲ့တာဝန်ဝတ္တရားအရလှုပ်ပါလှုပ်ပါလှုပ်ခုတော့မင်းတို့ငါနဲ့ဘောလမြိုင်ရှေးုံနဲ့ပြဿနာတက်ထားတိုင်းအဲ့ဒီနေ့အဲ့ဒီဖြစ်စဉ်မှာဇုတ်တုတ်ကျမ်းမာရေးမှုဥဆိုးမိုးဦးဆိုတာလက်ရှိတပ်ပတော်မိသားစုဝင်အခုလေးလက်ရှိစေတကပုံမှုတွေဇုတ်တုတ်ကျေးပါရဲ့မြို့နဲ့ကျမ်းမာရေးမှုဈေးကမ်းမှာပြက်ကပ်မှုဖြစ်ပြီးတဲ့အဲ့မှာစပြီးတော့နော်မင်းတို့စီရပဲလွတ်လိုက်တယ်အဲ့မှာအုံမောင်တို့အုံချောင်တို့မင်းတို့ပဲစစ်ဆေးတယ်မင်းတို့စစ်ဆေးတဲ့အတိုင်းငါတို့ပြောပေးတယ်မင်းတို့ပြဆလို့ပြတယ်အမှုပြအဲ့နေတွေကဖမ်းပေါ့မင်းတို့မေလင်မို့လို့မဖမ်းတာလားအာဖွင့်ဖွင့်ထားတယ်ပြောပြောင်း၄က6လကြာပြီဟိုစစ်စေးရမယ်တဲတွေမိရှို့ပြီးကမှဖြတ်လိုက်ပြီးကမှဘာဘာဘာလဲချက်တည်းတော်တော်ရုပ်တယ်နော်ချက်တည်းတော်တော်ရုပ်တယ်သိလားဒီစောက်ခွက်ကြီးရပါထပြီးလှုပ်လို့ရှိရင်ပို့ပြီးဒီနဲ့ပို့သေးကုန်မှရှုပ်ကုန်မှကြောက်လို့ခုဒီနေ့အထိမလို့လို့သမီးခေါင်းငုတ်ပြီးခံနေတာခုတော့ငါနာမည်ကြီးကဟိုလိုက်မှကြီးလိုက်လဲစိုးသားနိုင်မလို့တင်ထားတာတွေကလည်းပလဲနေတယ်နော်ငါ့တော့ခွေးနဲ့နိုင်ဟာအိမ်ပေါ်မှာဝပရင်းချင်းတယ်လို့ဘာတခုမှမကြံအောင်မင်းတို့လုပ်နေတာအဲ့လောက်တော့ခွေးချင်းခွေးချင်းမကြံကြားနဲ့ဒီနေ့တင်ရလဲစောက်ကူမဆိုင်ဘူးဒီအသက်ဆက်ရှင်နေတာအဲ့ဒီခလဲတွေဒီနေ့နိုင်ငံရေးမိုင်းတိုက်ပြီးလူလဲတစုရဲ့အတုံးချခံတဲ့မြမရင်တွဲအနာကလေးတွေနေ့စဉ်တင်နေလို့အဲ့ဒီတာဝန်အရမကောက်တတ်လို့ဝေပါပေးပြီးတော့ခဘကတေကြီးစိုးလေးတွေလောက်တာမသေးလို့ကြံနေတာနော်တိတ်စော်ထားတာတွေများလာရင်တော့ငါတို့လည်းတိတ်ခံနိုင်မရှိဘူးအေးလောက်တဲ့ကောင်တွေပြည့်မပြောဘူးဆေးရုံဝန်ထမ်းပါဆိုပြီးပောက်ပန်း40ရင်ခွဲရုံနဲ့ဓာတ်ပေါ်ဒီနဲ့ကောင်လုံးလိုင်းပေါ်မှာပရိုဖိုင်မှာတင်အောင်လှုပ်နေတာဟာအေးခုမင်းတို့တာဝန်ယူရတော့မယ်သိလား
ဒီအရှုကကြီးသွားပြီငါတော့ပုံမှန်ပဲမင်းတို့ကကြမ်းဖက်ဆိုလို့လက်နဲ့အထားပြီးပြီတလက်ထဲတော့မဟုတ်ဘူးတိုင်းတစ်တိုင်းလုံးအထားတယ်ပြီးပြီငါဘက်ကမင်းတို့ PDF တွေကအလင်းဝင်လာရင်ပြစ်မှုမကျူးလွန်ကြောင်းဘယ်ထောက်ခံချက်နဲ့လက်ခံတာလဲဘယ်သူကပြစ်မှုကျူးလွန်ပါလဲလို့ပြောပါလဲငါအဲ့အားနဲ့ချက်တွေမပြောချင်လို့တော့ PDF ကလင်းဝင်လာပြီဟာသူကသင်တန်းတက်ပြီးတော့ပြစ်မှုကျူးလွန်ခြင်းမရှိပါဘူးလို့ဘယ်သူကထောက်ခံပေးလိုက်ပြီးတော့အခုအလင်းဝင်နေလက်ခံတာအဲ့ဒီ PDF ကပြစ်မှုကိုကျူးလွန်ခဲ့ပါဘူးလို့ဘာထောက်ထားလိုက်ပါလို့လားဘယ်သူကထောက်ခံပေးလိုက်လဲရီမွန်ထောက်ခံလာလဲလာတာလှုပ်ရတာတွေကကိုးကားရအောင်ဟာအေးငါလဲကွာကဲမင်းတို့ဆွတ်ဆွဲပြီအဲ့ဒီနေမှာငါကဟာကိုယ့်ဘဘတနက်ပြစ်ပါတယ်အဲ့ဒါဆိုရင်မင်းတို့ငါပြလို့ရတယ်ခင်းဖြစ်တဲ့အချိန်မှာငါလဲနေတယ်ငါပေးမှာငုတ်တုတ်ကြီးထိုင်ထားတဲ့ခမောက်နဲ့လူကြတော့မင်းတို့ကတက်တယ်မစစ်ဘူးအဲ့လူကဘယ်မှသွားမသိဘူးမှရှိနေတယ်အဲ့မြင်တတ်တယ်အစ်စ်ပြီးတော့ငါလဲတဲ့နေရာငါလဲတဲ့နေရာနဲ့မင်းတို့ဆွတ်ဆွဲထားတဲ့နေရာကို73မိနစ်กว่าတယ်ဓာတ်ပုံတွေဓာတ်ပုံတွေက live ပေါ်မှာမင်းတို့ပြန်စစ်ကြည့်လိုက်အဲ့နေ့တွေကတင်လာတာဒီနေ့ထိရှိတယ်ငါလဲကြတဲ့နေရာငါထူတဲ့လူနဲ့မင်းတို့ဆွတ်ဆွဲတဲ့အဲ့တဲနေရာကို73မိနစ်กว่าတယ်ဒါဆိုငါရောက်ပြီးမှပေါက်ခွဲတာလားအဲ့ဒီမိုင်းကရှိတယ်ဆိုရင်လေဒါပေမဲ့မိုင်းမပြောနဲ့တနတ်တန်အလွယ်ဤပေါက်တန်တော့မချားပါဘူးလို့ကိုလိုကပြောတယ်ဟာငါလဲတဲ့နေရာကလမ်းဘက်ကဝင်တော့ခင်းပြတဲ့နေရာကို73မိနစ်กว่า73မိနစ်กว่าဝေးကြားထဲမှာငါလဲတဲ့နေရာနဲ့မင်းတို့ဆွဆွဲထားတဲ့နေရာနဲ့ကမင်းတို့ line ပေါ်မှာအဲ့ပုံတွေပြန်ကြည့်လိုက်73မိနစ်กว่าတဲ့ကာလမှာအဲ့ဒီမိုင်းခွဲတာ16ရက်နေ့ကဒီမှာရှိပြီးတော့16ရက်နေ့ညနေဘိုးချုပ်မှာရောက်19ရက်နေ့မှာအဲ့ဒီ channel ကိုအခုပဲဝင်ပြီးတော့အခုပဲပြစ်ခတ်မှုဖြစ်တဲ့လူကခွဲတဲ့မိုင်းလားအဲ့ဒီမှာအရက်တောက်နေတဲ့မင်းတို့အမေလိုးတဲ့ကောင်တွေကထခွဲတဲ့မိုင်းလားတကယ်လို့ခွဲခဲ့မယ်ဆိုရင်မင်းတို့ငါတင်ထားတာလေအဲ့ဒီနေ့ထဲကတင်ထားတာ2020 April 19ရက်တချို့တင်ထားတာငါမတို့တင်တဲ့ဓာတ်ပုံတွေလည်းရှိတယ်မင်းတို့ပြန်ကြည့်လိုက်ငါလဲတဲ့နေရာနဲ့မျက်မြင်သက်သေလောက်လာမယ်ဖြစ်လာမယ်နောက်ထူတဲ့လူနဲ့အဲ့ဒီကနေပြီးတော့မင်းတို့ဆွဆွဲတဲ့နေရာရောက်ဖို့73မိနစ်กว่าပါရိုက်ပြလို့ရတယ်ဒီလားအဲ့လိုအမှုစင်တာကိုပါရိုက်ပြလို့ရတယ်ဦးမမျိုးနဲ့မင်းတို့လမ်းဘေးအကောင်တွေကိုလှုပ်လို့ရမယ်တို့လာပြောက်ကြရတယ်ခင်တိုင်းလည်းမလုံးနဲ့မှန်နေစိုးသားနေစောက်ပြူမဆိုင်တာဟိုမှာတပုံသေးွားတယ်ဒါကြီးနားတော့ထွက်တယ်ဒီကောင်တပုံပါပဲသူ့မိမကိုခေါ်ရင်ငါအမှုတော်ဖွင့်တာမျိုးနဲ့မျိုးညွတ်တယ်ဒီပါငါတော်ဖွင့်တာအဲ့ဒီမှုကဘယ်သူဝင်လာရထင်လို့လဲအေးသူ့မိမဖေးတေွားတဲ့သူ့မိသားစုတွေအတွက်ဘလို့နေနေဖြစ်ဖြစ်ငါပြစ်တက်လိုက်ပြီဘာဝိမမလို့ဘူးလာမညှို့လိုက်ခဲ့ဘီလေးထွေအောင်ယုံသွားပြီမြို့နယ်မှာညွတ်တင်ဒီမှာခမည်းတော်ဒီကိစ္စအမှုဖွင့်ကျုပ်ပြစ်တက်လိုက်တယ်ငါကိုယ်တိုင်ဖွင့်ခိုင်းတာဘသူမလုပ်တာမဟုတ်ဘူးဟမ်ဘလို့စောက်ချွဲမစင်ကိုပိုင်နာဘမင်းမချောက်ပဲနဲ့အားရစဝင်ရောလာပြီစိုးစိုးမှစောက်ချက်လာခွဲလာဘာကောကူပြစ်ပါလေမေမေစပါမင်းတို့နေရာမှာပြစ်မလားမလွဲတော့မှအာပီဂျီထူတာတော့မာပြစ်ဘူးတနပ်ပြစ်ဘူးတဲ့ကောင်ဟမ်အေးမင်းတို့တွယ်မလို့ကတော့ပထမတော့စိတ်ကူးရှိတယ်ခုကတော့သူ့အောက်တည်ချင်းဆိုးနဲ့တည်တဲ့ကောင်တွေတည်ကုန်ပြီငါလည်းအာကုသို့မယူချင်တော့လို့ဟောနေပါစေဘလို့ဖြစ်ဖြစ်ဆိုပြီးဒီလိုပဲနေတာအဲ့ဒါကိုပဲဝရန်တောင်းတာဒီမှာလည်းသူ့ဆောက်လုံးရှိပါသူ့အမေလင်းရှမ်းပြည်ရကောင်ကလာအဲ့ငါမင်းဆွေပါလက်မထိုးရတဲ့ကွာအဲ့ဒီကငါ့ကိုပြစ်သွားတဲ့ကောင်ကကံပေါက်ရကောင်ပါလို့ဟာဘလောက်တိစုပ်ပြတ်တက်ပြီးတော့ဘလို့လျှောက်လို့နေတာအဲ့ဒီနေ့ဘလို့ကြိုက်တဲ့ကောင်ကြိုက်တာလို့တရားမြတ်တာဆိုတာနဲ့တရားဥပဒေကတော့နှမ်းစည်းတစည်းတောင်မကျွလွန်ကျွလွန်ထားတဲ့ကောင်တွေမရမေးဘာကောင်ပဲဖြစ်ဖြစ်ဖွဲ့စည်းလည်းမဆိုင်ဘူးအဲ့ဒီလူလုံးရဲ့အဲ့ဒီလူဘာယာလူရှိရှိသူကျွလွန်တဲ့ကိစ္စငါတို့ကိစ္စတွေမှာကိုယ်တိုင်တာဝန်ယူရမယ်တရားဥပဒေတိုင်းစိတ်ချငါတို့ရင်ဆိုင်ခိုင်းမယ်ဒါတော့တောင်စီရေမရတယ်ဖြစ်တော့တိုင်းပြည်တားနေတာလေအခုဒီမှာထပ်ပြီးတော့ဖုန်းတွေဖုန်းတွေနေတိုင်းကားပါလားကြည်အဲ့တော့ထပ်ပြောလိုက်ပါပြည်တွင်းကအကူကြီးလိုတဲ့လူတွေအကြောင်းမျိုးမျိုးကြောင့်မတရားလုပ်ခံနေရပြီလက်တွေ့တည်ထားတာရှိရှိပြီးလာခဲ့သုသနာကြီး
三来不行，那不一样嘛。八路来标，这亚文南郊那边路过嘛。哎，你搞叫一标来嘛？怕假一标，别的那地八里伢什么标呢？没那没来的呀，俺都来伊，这一块呢那边打炮，俺都比住的有来一标，这一块呢那边打炮，对了。没那没来的，没那南阳台，俺都阿倒没开哟。没那没来的，还有俺没说出来搞，那。没有俺的卡来表来呗，没不拖的，没连的哦，连的没皮肚的哦，爸爸们老在路，没听奶奶的，哪路阿倒不干哟，姑阿罗没摘着路了，估计那早也没呗，我也没办法说人，这些问人家话我也没办法，但别爸爸不，阿罗嘛，过没过钱的，过收押金的，过收押过那个来信六百八没路，连咋的嘛，见家他的。老老老老，那那干啥来着啊？江北没好人，没有办的嘛，也没有，只能老编辑了。他说他妈被卖内吧，那他妈杀他还能拿干没？过完了，被内吧都，那个东西嘛，我说你恭喜啊，没见伢来对，没有有大部分路的，江北那没弄呢，干。啊，啥东西啊，我干过。那个的话了，我们都不要了，我没有。大理的你是干标的，大山哪里干路不干？大不了哪里会压背的？这个民族来不来？民族现在在那边，那边谁爬高木了？啊？有在说爬高木了？到这些不是在千万来的，说爬超标的呢？在哪里？哎，多山哪了？现在当然也是哪了？没得要听。变差了，都弄钱打垃圾，俺屋里的多难也阿拉呗。现在咱们那些人，没拉那少路修的，别买皮肚，等那那别大人，变别大呗。皮肚嘛，等那不是，俺他们那多不是，外楼也外卖呗。去了，那别人嘛，俺都屋里不吃饱不，大别来别，大我有话说耶，俺大家搞出来，路他们那破来，我们那不过。过些过啥味道？汤的嘛，那那味道；过饺子，过饺子味味道；白的嘛，大家都搞起样好。八月，哎，别把路的对，别把嘛，没弄尿的了。好 ，CIA 说危险大的，阿拉干不不弄 ？CIA 说也查那个的呀，都那个的都让交代路的去的，内路没好路的，路有嘛？路有嘛？啊！啊！大家早跑还有多少？都要得求的。隔壁的卡的苗大爷可怜的，刘爱的，你保守呢？少些不是在八高嘛不？大门说的那是八大王嘛不是不？少不的少不要命的，大门也大。都把五台水那边拜拜，五门要来那边拜拜，拜那拜那地方他。八高没了嘞，大门说大门也大，说大奶奶不住。哎呦，八大王嘛不是不，表你哪里表了没有？都是没交都表了呀的，都交都表。那个那那啥些哪里有？这个都八一万加一万，八大王是在哪门子？八大王嘛不是在土楼高楼，他们比都屌你呢。啊，明天该买给啥的？表姐，帮你照顾娃多，包办来的表姐，我不顾多，你帮忙表呢？该说说没？老干大啥个表的呢？大不了哪里得人别干啥了？俺的工不啥个，我不要你。说说这点呢，不要你不要你了，最后都白一路娘一路了。俺的脚在脚一开马裤，出来不用来，别买的没打住问的，对不？还讲俺没说八大王有嘛嘞？俺说现在在说的，老子干表，这老子干表不？那哎，大表妹。你都没安那呀不？我不要嘛啊！别了，咱来这边，路不打钱了，无路，都还不说了，无路，到那了，这啥不说呗呢？等下那边路他了，干搞呢，干搞呢，到那干搞呢，说咱那伢子又没挨过，摘了你来哪去了？那没有手表看好你的，那来钱了摘的搞好不？古早没有啊，路巴的挖的，不要的呢，包不着哈。没得老钱哪里捞的了？哎呀呀，我路子里不对不，大木生了嘛，奶奶那路大王不？你老钱老不偏不进来不？大亏好有了，
ဟိုလူနဲ့ကင်ပေါက်တကြီးနဲ့ပေါက်ဆင်ကောင်းလီးတင်တဲ့ကောင်မျိုးဒါမင်းဆိုဘာကောင်မဟုတ်လဲပြောနေတာရှောက်ပြောနေဟမ်ပြီးတော့ငါတို့ပါတီဥက္ကဋ္ဌကောင်းကောင်းမကောင်းကောင်းအဲ့ဒါငါရဲ့ပါတီဥက္ကဋ္ဌအမေစုဟာဒေါ်ဆန်းစုကြည်ဟာဘွားတော်ဟာဟိုက်ကောင်နဲ့ဘာမှဆိုင်ဘူးသူ့ပါတီဥက္ကဋ္ဌကိုလည်းငါတို့မစော်လားဘူးသူကသူပဒိမ့်မှုပဲဖြစ်ဖြစ်ငါတို့အဲ့လိုပေါ်တင်ကြီးကူသူလောက်အောင်လားစိတ်ချမ်းသာတယ်တင်လို့လားကိုပါတီဥက္ကဋ္ဌကိုကိုခေါင်းဆောင်ကိုမခေါ်ခြင်းနေလို့ရတယ်မတော်ခြင်းနေလို့မရတော့ဘူးတလောက်ကြီးစော်ကားပြီးလီးတင်နေပေါက်နဲ့တားပြောမရပြောနေနဲ့လူဟမွေးလူလိုနားလေနော်တားပြောမရပြောနေနဲ့ဒီလိုကိစ္စတော့လုံးဝဘာမှမပြောဘူးဒီနိုင်ငံဘယ်နဲ့တွားပြီးတော့ဟိုတော်တော်တော့တော်တော်ကန်ကောင်းတယ်ငါမင်းဆိုရင်တော်တော်ကန်ကောင်းတယ်ငါတို့လိုစမျိုးတွေတိတ်ပြီးတော့မရှိတော့ကွာအဲ့တော့ဒီနေ့ပြပြောလိုက်ပဲမင်းတို့ဖောက်ခွဲရေးဆိုရင်လည်းလာခဲ့ရှားပွေပုံစံနဲ့လာခဲ့တိတိကျကျလို့အမှုကိုအမှုနဲ့တည်အောင်လို့ပြည်သူတွေရောင်ဝါးဝါးနဲ့နိုင်ငံတော်ကိုကြီးညိုပြက်စေတဲ့တာဝန်ရှိတဲ့သူတွေကလက်စားထားသလိုလိုငါဘယ်သွားသေးလို့လဲဖြစ်တဲ့နေရာစပြီးရုံကြီးတွေတက်နေတယ်ကူလာဒီတိုင်းပဲကိုယ့်အလုပ်ကိုလုပ်ဦးလေမင်းတို့ဘလို့နောက်မှဖြစ်နေတာဘာဝရမ်းနေမှလည်းမသိဘူးအိမ်မှာကြည့်တော့လည်းဘာမှမရှိဘူးရုံးမှာကြည့်တော့လည်းဘာမှမရှိဘူးအဲ့တော့ငါဘလို့ဖြည့်ရှင်းရမှာဒီအမှုမျိုးကဖြည့်ရှင်းရတူလို့လားဟဲ့ပေါက်ခွဲနဲ့ပတ်သက်လာရင်မင်းတရားစွဲဆိုခွင့်ပြုမိတို့ဝရမ်းတို့ဆိုတာအဝေးမှသွားနေအဲ့ဒါရှိမှလုပ်ရမယ်အဲ့ဒါဆိုဒီနိုင်ငံမှာနော်မင်းတို့တော့လူမဖြစ်လာဘူးစောက်ကြီးစောက်ကြီးရှောက်ပြောနေဒီလိုအမှုမျိုးဆိုတာကကွာတော်တော်ကြက်တွေရောက်အောင်လုပ်နေကြတာဒီအမှုမျိုးဆိုတာကအတန်ထွက်တယ်မှုမဟုတ်တာမဟုတ်ရင်ပြန်လှုပ်ပေးလိုက်ဘာဝရမ်းမှမလို့ဘာတက်တယ်မှမလို့ဒီကောက်ဒီကောက်မတင်ကြဘူးမဟုတ်ရင်ပြန်လှုပ်ပေးလိုက်ကွာဘာရှောက်လို့ဘာရှောက်လို့နေရလဲဒီအဲ့တော့ခုမင်းတို့မကျေနပ်တဲ့လူရှိရင်ငါတော့တပ်မလို့ဖိုင်းဘောမတာလည်းမဟုတ်ဘူးဒီလောက်ရတဲ့ကြောင့်နိုင်ငံတော်နစ်နာနေတယ်ခလေးတွေနစ်နာနေတယ်အဲ့ဒါတပိုင်းပြီးတော့ငါနဲ့စစ်တပ်နဲ့ချုပ်ထားတဲ့စာချုပ်တွေကတရားမဝင်ဘူးဆိုရင်အဲ့စစ်တပ်ကသူ့အတူတပ်ပေါ်ရဲ့အထက်ပိုင်းနေနဲ့ငါနဲ့စာထွက်ထားတဲ့စာချုပ်ချုပ်ထားတဲ့ဒူတွေနဲ့နော်ငါပြောရှင်းရှင်းလေးသူ့အတူတပ်ပေါ်ကရှင်းလိမ့်မယ်ငါကတွားပြီးတို့ကျွန်တော်နဲ့ဟိုစာချုပ်ချုပ်ပါဈေးသွားခေါ်ရတာမရှိဘူးလောက်ပါလို့ပြောရတာမရှိဘူးတင်ပြရတာမရှိဘူးဒါပေမဲ့တပ်မတော်ကလာပြီးတော့လှုပ်ထားတဲ့အလုပ်တွေကိုလက်ခံထားတဲ့ငါကနော်ငါဘက်ကတော့စမဖောက်ဘူးမင်းတို့လည်းရန်တန်ပန်တန်ဝရမ်းထုတ်လို့မရဘူးဘလို့ပြောပြောစစ်ဘူတာဟောင်းနေနဲ့ပြည်သူစစ်တွေနဲ့တပ်မတော်လက်ရှိမိသားစုဝင်နေတို့ကတို့ဘလို့ပုံစံနဲ့လှုပ်လဲငါမသိဘူးငါနဲ့ကတော့တရားဝင်ရှင်းနေနဲ့တရားဝင်တရားယုံထိတက်တဲ့ကံတွင်းထားတဲ့စာချုပ်နဲ့လှုပ်နေတဲ့စီမံကိန်းဖြစ်တဲ့အတွက်မင်းတို့ကောကြိုက်တဲ့မှုနဲ့မှုဖွင့်လို့ရတယ်။အဲဒါပေမဲ့တပ်မတော်နဲ့အရင်မင်းတို့ခွင့်ပြုချက်ယူ။သုံးလိုက်တော့ဘာကြောက်ဖမ်းမယ်။ဟဲ့ကြို့ပြောတာမင်းတို့လမ်းဖမ်းနဲ့ညောင်းတယ်။ငါရဆိုရင်ပါ။ငါ့ကိုတပြားဖမ်းဖို့တီစဲမိတ်ရလွယ်ငါ့ကိုအရှင်ရဖို့စိတ်မကူနဲ့။နော်တီစဲဦးတွေကလွယ်လို့ငါ့ကိုအရှင်ရဖို့ဘယ်ကောင်မှစိတ်မကူနဲ့။စားချင်းစမ်းကြည့်လိုက်။အဲ့တော့လိုတာဟုတ်ဘာရင်ပြောပေါ့ဘာဘတော့ဖြစ်လို့ဖြစ်မှမသိဘာမှမရှိတာဝန်ခံဘုံကကြသွားပြီတူတူပါတဲ့ဘုံကပြစ်တခံလိုက်ရတယ်အဲ့ဒါတွေမရှိတော့မှအဲ့ဒီတဲကိုမင်းတို့ပါမင်းတို့လူနဲ့မီးချို့ခိုင်းဖြက်ခိုင်းပြီးတော့မှစောက်မှုဖွင့်တယ်ဆိုတော့ဟောက်လီးတော်မရှင်းဘူးဒါနိုင်ငံသားတယောက်ပါကြိုက်တယ်လို့ဆွဆွဲလို့ရတယ်တရားဥပဒေပေါင်းနေကပြန်လဲခြေပကွင့်ဒါခုခံပိုင်ခွင့်ကိုခြေခံဥပဒေကပေးထားတယ်ကွာမင်းတို့ဆွဆွဲငါတို့ကပြန်လဲတုတ်ပြန်ဖြစ်ရှင်ခုခံကွယ်အပြည့်ရှိတယ်အဲ့ဒါတွေကိုစနစ်တကျတစ်ခုပြီးတစ်ခုဖြတ်စီလူတွေမရှိမှစောက်ဘူးဖွင့်ထားတယ်ဆိုတော့ငါကဘယ်လိုသွားရှင်းမှာအဲ့တော့အခုနှိကုံချုပ်ပါအေးဟုတ်တယ်ကွာအဲ့ဇုတ်တော့ကဂျမ်းဖတ်တယ်ဟောငါအဲ့နေရာအမှုပြုံဝုံသွားတင်ပေးနေတာငါဖောက်ခွဲတက်စုမှုဆိုတော့တင်ပေးနေနေမိုင်းခွဲတယ်ကွာဟုတ်ပြီမင်းတို့အမှုဖွင့်လိုက်ပြီအေးအဲ့ဒီချိန်မှာနိုင်ငံတော်ကကြေညာချက်ထွက်လာတယ်လက်လုံးဘုံတလုံးပါရင်တော့သုံးသိမ့်ပေးမယ်ဆိုတော့ငါလက်နဲ့အတ္တငါသနတ်တိုင်းရောက်သွားပြီ
ဘာမဆိုင်တော့အဲ့မို့ရှင်းပြီလားအဲ့ဒါတပ်မတော်ဆိုတဲ့လက်နက်ကင်ဖွဲ့စည်းနေငါတို့နဲ့စကားနှခေါမပြောတယ်ငါမင်းတို့ကကြမ်းဖက်လို့ဝရမ်းထုတ်တယ်ဆိုရင်လေအမှုဖွဲ့နဲ့ဆိုရင်တပ်မတော်ကပြန်ခေါ်ထားတဲ့အတွက်ငါလက်နက်အလိုက်ပြီအဲ့တော့ PDF တွေလင်းဝင်တယ်လို့ပဲငါပြစ်မှုကျူးလွန်ခြင်းရှိမရှိမင်းတို့တက်ဆိုင်ရမှာငါတီရှိနေတဲ့နေရာတွေမှာမင်းတို့ကမင်းတို့စုံစမ်းငါတို့ကတော့ဘယ်ဟာမှထောက်ခံချက်ယူပေးလို့မရဘူးအလင်းဝင်လာတဲ့ PDF ကပြစ်မှုကင်းရှင်းကြောင်းထောက်ခံစာဘယ်သူကပေးလိုက်လို့လဲဗစမ်းနိုင်ပဲပြီးတယ်ဟလားအေးငါလည်းဘာပြစ်မှမရှိဘူးနော်ဘာပြစ်မှုမှမကျွလို့လာဘူးမင်းတို့ဖွင့်လာတဲ့မှုကလူသားမှုပရိမှုသူများခြံထဲမှာမိုင်းခွဲလို့ပြက်စီးွားတယ်ဆိုရင်တော့ငါတရားရုံးမှာရှင်းရမယ်ငါသဘောတရားမရဘူးနော်အေးနိုင်ငံတော်ကလူသားမှုပရိမှုတပားသူထိခိုက်နေတဲ့အမှုမဟုတ်တဲ့ဒီလိုကိစ္စမျိုးအတွက်ဘုံကျဲဖို့ဒုံတစင်းပါရင်တင်းကားတယ်ပြေးမယ်ငါသိတာအဲ့ဒါပဲငါသိတာအဲ့ဒါပဲအမင်းတို့ကကြမ်းဖက်ဆိုလို့ကလက်နဲ့အပ်တယ်လက်နဲ့ချတယ်အလင်းဝင်တယ်ကွာအလူကိုယ်တိုင်မဟုတ်ဘူးအဲလူကိုယ်တိုင်ကတော့မင်းတို့ရောက်ဖားတယ်မင်းတို့ရေးချတဲ့တံပြူချထားတယ်မှာစိုးသားနိုင်အလင်းလောက်ဝင်ဖို့တနေ့လောက်ဖယ်ပေးပါလို့မင်းတို့ပြောတာငါလာခဲ့ပဲတော့တည်ကြရင်ငါလာမယ်ဟုတ်မလားသိတယ်နော်အဲ့တော့ဥစ္စာပန္နရရှုပ်ပြီဘလောက်စော်ကားထားလဲငါယူဟာတင်ကြိုင်ကုန်တွာပြီးတော့ငါ့ကိုဒီလိုပြောရဲတယ်ဆိုတာအေးပေါ့ကွာတော်တော်ကံကောင်းပါလေငါမဲဆိုအစီစဉ်နဲ့ဂျူပီတာရင်မောင်းတကောင်ပဲရှိတယ်အဲ့ဒီကောင်မျိုးတသက်လုံးကဓာတ်ပုံလုပ်ပြီးရွှေချထားမှာငါနဲ့ပတ်သက်လို့ဘီလေးမျိုးနဲ့တည်းမှာဟိုက်လို့လေးပြဆောင်ထိုးတယ်လို့မရှိဘူးဒါတလားပွဲအားလုံးအဲ့တော့ဒီနေ့ညီလေးသရိုးစောတို့ရောအကောင်လုံးကိုကြီးပြောမယ်ငါကတော့ဘလို့ကိစ္စနဲ့မှမင်းတို့ကူညီလဲမတောင်းဘူးပတ်လဲမပတ်သက်ဘူးတို့ရောတို့ရှောက်လို့တာနဲ့ပတ်သက်ပြီးငါနိုင်မကြီးပါလာရင်တော့အဲ့ဒါငါလဲမတတ်နိုင်ဘူးကွာနော်နောက်ဆက်တဲ့ဖြစ်စဉ်တွေငါလည်းမဆိုင်ဘူးဒီလိုပဲ Starlight ကြီးလဲဒီတိုင်းပဲအော်သူ့ကိုတွေ့တယ်အခုလိုပဲသူလဲဒီလက်ကြီးမပိုးဘူးကို Starlight ကျွန်တော်ကဘာလို့ဘာပြောမေးပါလဲဘာမှပြောမပြီးတို့ရတို့ကြည့်ပြီးတော့ဒီလောက်ရတဲ့ကိုမြင်ပြီးဥပွားနာ Starlight တယောက်တည်းပေါ့ဘူးသိလား Jupiter ရေမောင်အခုစောစောသင်္ချိုင်းမှာတစ်ခါတော့သွက်ပြောင်းအော်ကြည့်ပါလို့ခုနကပဲဖုံးဆက်နေတယ် Jupiter ရေမောင်အဲ့တော့တိတ်မသေးခွဲလို့ဟိုတဲ့အခုစောစောသင်္ချိုင်းမှာတစ်ခါတော့အဲ့လိုလိုက်လက်လွှင့်ပေးပါလို့ဒီမှာဖုံးဆက်ထားတယ်ခုနကပဲပြန်သွားကြည့်လိုက်ဘယ်လောက်ကြည့်လိုက်ဟိုကြည့်ဒီကြည့်နဲ့အလစ်လေးဗီဒီယိုရိုက်ပြီးဖတ်ပြေးသွားတာတော့တော်တော်အထင်ကြီးကြာကောင်းတာပေါ့အဲ့လောက်ထိမစော်ကားဘူးခွေးပိန်အောင်ကြောင်ပိတ်ပြီးရိုက်ရင်ပြန်ကြိုက်တယ်ကဲအဲ့တော့ line ဘောကြီးကိုမောင်တော်မများအားလုံးကျွန်တော်တောင်းပန်စရာရှိပါလေကျွန်တော်ရဲ့အသုံးနှုံးတွေမတော်မှမချောမွေ့ဘူးအဲ့ဒီပစားချောက်လဲကျွန်တော်ကအများရခံနေရတာနော်ကျွန်တော်အသုံးနှုံးတွေမချောမွေ့ဘူးအားလုံးကိုကျွန်တော်တင့်တင့်ကာကာလေးလေးစားစားတကယ်ကျေးဇူးတင်ပါတယ်ဗျာအားနဲ့နဲ့ချိန်ပါရစရာမှမရှိတာဗျာနေတိုင်းခွေးပြေးရမယ်တမီးလည်းမနေရမီးလည်းမနေရနေ့နဲ့ချီပြီးတော့ပြောပြောနာဟိုလူတိုင်းကပြောတယ်ဦးစိုးရေဂျူပီတာရင်မောင်းတော့ဒီလိုတွေပြောတယ်ဟဲ့အဲ့ကောင်စောက်ယူလွတ်ထားလိုက်ဟောအခုစောက်ယူကတန်ရုံရောက်နေပြီဆိုတော့ကိုကမပြောလို့မရတော့လို့ပြောရခြင်းဖြစ်ပါတယ်ဗျာတိချင်ရင်တော့တရဝင်စစ်တမ်းရှိသူများကျွန်တော်တို့ဒီဖုန်းတွေထဲမှာကျွန်တော်လက်တော့ထဲမှာအများကြီးရှိပါတယ်ပောက်ပန်း40လိုက်စွဲလို့မရဘူးနော်ကျွန်တော်လဲဒီဦးစိုးဆိုတဲ့ဘဝကိုကောင်းကောင်းမင်းမင်းကိုမျက်နှိုးတယ်ဒါပဲပေါ့ဗျာဒီလောက်ဆိုရင်ရိပ်မိကြပါဘူးဒါဒီလောက်ပဲကျွန်တော်ပြောမယ်အမှုနဲ့ပတ်သက်လို့ကိုဘထပြီးစောက်ပေါ်တွေလုတ်နေတယ်အချမ်းဖက်ဆိုလို့သတင်းစာကြော်ညာပါအတိုင်းလက်နဲ့အထားပြီးပြီအရင်တော့ကတော့ကိုယ့်လက်နဲ့ကိုအလို့ခုနကြိုးစိုးပွဲကြီးကဘာလို့လို့ညာလို့လို့ဖြစ်နေတာအခုကတော့ကိုယ့်လက်နဲ့မဟုတ်ဘူးဟိုဘီလီယံတာဝန်ရှိတဲ့ဖွဲ့စည်းရကိုယ့်ကိုစားတိုင်းရောက်သနာအထားပြီးပြီအဲ့တော့အဲ့ဘုကအမှုပြုပုံခွဲခဲ့တာကွာငါတင်တန်းပေးရင်နဲ့ဘလူတွေကိုပေးလဲသိချင်ရင်တော့ထောင်ချင်းထောင်ချံနဲ့အမှုတွဲပေးလဲရမှာဒါမင်းတို့ဖောက်ခွဲဆိုတာဟုတ်ဟုတ်တယ်ငါအဲ့နေရနျူကလ িয়ার ဘုံနော်နျူကလ িয়ার ဘုံတင်တန်းပေးနေနဲ့ထခွဲတာအားကြောင့်အတမကြားပဲနဲ့ဘုံခွဲလဲဖြစ်တာကျွတ်ဆိုနော်အေးဟုတ်တယ်မင်းတို့သွတ်ဆွဲတယ်လို့ပဲအဲ့ဒီရအဲ့မှာ PDF 50လောက်ကိုအဲ့ချန်တန်းမှာနျူကလ িয়ার ဘုံဖောက်ခွဲနေငါတင်တန်းပေးတဲ့ချိန်ဖြစ်သွားတယ်ကွာဒါပေမဲ့နိုင်ငံတော်ကကြင်ညာတဲ့အတိုင်းလက်နဲ့အလိုက်ပြီး
လူကဥပဒေပေါင်းထဲမှာဒီနေ့ထိရှိတယ်နော်အဲဒါတော့ပဲအားလုံးကျေးဇူးတင်ပါတယ်ဗျာ